ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ပစီ TV ကလည်းကြိုဆိုပါရစေဒီတစ်ခေါက်ပစီပရိသတ်ကြီးကိုပြပြပေးချင်တာကတော့ကလေးဝအချစ်မခံရတဲ့သူတွေဟာအချစ်ရင်းနဲ့ပတ်သက်လာရင်ဒီလိုခံစားရတယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ငယ်ရစဉ်ကလေးဘွားတို့ကတခြားသူတွေရဲ့အချစ်မခံရတဲ့သူတွေဟာအချစ်နဲ့ပတ်သက်လာရင်အခြားသူတွေမြင်တာနဲ့မြင်ချင်းမတူပါဘူးသူတို့ရဲ့အမြင်ကခြားနားပါတယ်ကလေးဘွားတို့ကအချစ်မခံရတဲ့သူတွေဟာအချစ်နဲ့ပတ်သက်လာရင်ဒီလိုအတွေးမြင်နေရှိတတ်ကြပါတယ်သူတို့နာကျင်ခံစားရသလိုတခြားသူတွေကိုမနာကျင်စေချင်တော့ပါဘူးအချစ်မခံရတဲ့ခံစားချက်ကဘလောက်နာကျင်ရလဲဆိုတာကိုသူတို့ကကြုံတွေ့ဘူးတဲ့အတွက်သူတို့ကတခြားတယောက်ကိုဝမ်းနဲ့နာကျင်အောင်မလုပ်ရကြတော့ပါဘူးသူတို့ကပုံပြီးကျင်နာတတ်တဲ့သူတွေဖြစ်လာတတ်ကြပါတယ်တခြားသူတွေရဲ့ပြဿနာတွေကိုလည်းနားထောင်ပေးတတ်လာတယ်ဘာပဲဖြစ်ဖြစ်သူတို့ကိုဂယူးဆိုင်ပေးတဲ့သူချစ်ပေးတဲ့သူတစုံတယောက်ရှိနေသေးတယ်ဆိုတာကိုတော့သူတို့ကိုသိစေချင်ပါတယ်ပင်လယ်ထဲမှာငါးရီအများကြီးပါလားဆိုတဲ့စကားကသူတို့အတွက်ယုံကြည်ဖို့ခက်ခဲပါရဲ့ငယ်ရွယ်စဉ်မှာအချစ်မခံရတဲ့ကလေးတွေကအရွယ်ရောက်လာလို့အချစ်ရေးစင်ပြေတဲ့အခါမှာလဲအငယ်စီကိုခံစားရပါတယ်သူဟာတရားရောက်အတွက်တင့်တော်ရဲ့သူဖြစ်လာမှာမဟုတ်ဘူးဆိုတဲ့အတွေးကိုတွေးပြီးအချစ်ရေးကိုစရမှာကြောက်လာတတ်ပါတယ်ဒါကြောင့်သူတို့ဟာတော်ယုံဘသူ့ကိုမှချစ်ဖို့မကြိုးစားတော့ကြတော့ပါဘူးသူတို့ရဲ့အားနယ်ချက်ကိုအမြဲတူဝဲထိန်သိမ်းလာရဲ့ကလေးဝကလေးကအချစ်မခံရစိတ်တရားရထားတဲ့ကလေးတွေဟာအရွယ်ရောက်လာတဲ့အခါမှာလဲတခြားသူတွေကသူတို့ကိုဝေဖန်ပစ်တင်တာကိုလက်ခံဖို့ခက်ခဲပါတယ်။ဒါကြောင့်တခြားသူတွေနဲ့ရှိရင်အချစ်ရေးမှလဲသူတို့ကအမြဲနှောက်ယှက်နေတတ်ကြပါတယ်။သူတို့ကိုယူဆိုင်ပေးတဲ့သူကိုအာကိုတကြီးဖတ်တွေ့လာတတ်ကြတယ်။တခြားသူတွေမှာစိတ်ဝင်စားစရာလူတွေဘယ်လောက်ရှိရှိသူတို့မှာတော့သူတို့ကိုယူဆိုင်တင်တာပေးတဲ့သူတယောက်ရှိရင်အဲ့ဒီတယောက်ကသူတို့ရဲ့ကဘာကြီးတစ်ဖွဲဖြစ်လာတတ်ပါတယ်။အများအမြင်မှာတော့အကဲပို့လိုက်တာလို့ထင်မြင်ယူဆရပေမဲ့သူတို့ရှင်ထဲမှာတော့ဒီလိုအချစ်ခံရတာပထမဆုံးဖြစ်နေတတ်ပါတယ်။သူတို့တွေကပုံပြီးအနစ်နာခံတက်လာကြရဲ့။ငယ်ရွယ်တုန်းမှာတယောက်ယောက်နဲ့ရှင်ပြီးအချစ်မခံရမျိုးတွေရှိမယ်။ကိုလိုချင်မြတ်တခြားတယောက်ကိုပြေးလိုက်ရတာမျိုးတွေရှိမယ်။ဒီလိုရေရှည်ကြုံလာကြတဲ့သူတို့ဘဝဟာအကောင်းဆုံးဆိုတာသူတို့တက်မဟုတ်ဘူးလို့ခံယူသွားတတ်ကြပါရဲ့။ခြုံငုံပြောရရင်ကလေးဘွားကအချစ်မခံရတဲ့သူတွေဟာအရွယ်ရောက်လာတဲ့အခါမှာတခြားတယောက်ကိုပို့ပြီးချစ်တက်ပို့ပြီးကူးဆိုက်ပေးတတ်ကြတဲ့သူတွေပါ။နင့်ထန်ခန္ဓာကကောင်းပေမဲ့ကို့မှာလည်းအကောင်းဆုံးဆိုတာတွေကိုရရှိပိုင်ဆိုင်ခွင့်ရှိသေးတာမလို့ကို့အတွက်ကိုဆိုတာကိုမမေ့လိုက်ပါနဲ့။ဒီလိုဘုဟုတ္တရပွဲအကြောင်းအရာတွေနဲ့အတူအလားပါတဲ့ပတ်သက်တဲ့ကဏ္ဍတွေထူးဆန်းထွေးလာအဖျားဖျားတွေကိုမရှိုးနိုင်အောင်တင်ဆက်ပေးသားမှာဖြစ်လို့ Basic TV ကိုအမြဲဆောင်ကြည့်အားပေးဖို့မမေ့နဲ့နော်။